American Pinan Sugo, we vend it, Mutami Lutcher, Matt Leago, D. Dimiba, Menetian, Go Dimi near in Pianjan Pianine, Subi, Tamra, Tramga, Dudagani, Yidagera, Taha Lumu, Muye, Quetamu, the Boss on it, Matta Pit, Aludoga, Shunchari, Sumpiati, Tamalai Pare. Jamila Tamra Tramne, do ye abound by Republican Party went to Memiagaro, D. Weben, Shunchari, Pioso Jadri Boma, Kugan, Chibani Jaraba. Amuse me, Lutcher, Matt Lee Uslo, Nang and Larry Pitatlu, Throw Rega, Thonga, Megan Pidan Sumabe, Mupuaga Jadu River. သမရရဲ့မှတ်ချက်နဲ့ပတ်သက်ပြီးတော့ဒီအမေရိကန်နိုင်ငံရေးမှာအကြီးအကျယ်ကွဲလွဲကြွတ်တွေပေါ်ပေါက်နေတဲ့အကြောင်းစစ်မှတ်လုံးသတင်းပေးဖို့ခြားရကိုကိုညင်းညံကပြောပြပါလိမ့်မယ်ရှင်။သမရဒေါ်နယ်ထရမ့်ကတော့သူစောပိုင်းပြောခဲ့တဲ့ဒီနိုင်ငံမှာမနေခြင်းပြန်သွားနိုင်တယ်ဆိုတဲ့မှတ်ချက်အတိုင်းပဲဆက်လက်ရည်တည်နေပါတယ်။ You look at what they've said. I have clips right here. သူတို့ပြောတာကိုကြည့်လေဒီမှာဗီဒီယိုတွေရှိတယ်ဒီတိုင်းပြည်အတွက်ဣသရေအတွက်တခြားသူတွေအတွက်အင်မတန်ဆိုးတဲ့ကိစ္စဒီတော့သူတို့ဘော်ပဲမူတည်တယ်သူတို့ကြိုက်တာလုပ်လို့ရတယ်ထွက်သွားလို့ရတယ်နေကျင်နေလို့ရတယ်ဒါပေမဲ့ကျွန်တော်တို့တိုင်းပြည်ကိုသူတို့ချစ်တဲ့တယ်ဒီတိုင်းပြည်ကောင်းကျိုးအတွက်လုပ်လို့တင်အသားရောင်မတူတဲ့ဒီမိုကရက်ပါတီဝင်အမျိုးသမီးလွှတ်တော်အမတ်တွေကိုရည်ရ
ောင်ချက်ရှူမကအခုလိုပြောပါရယ် I think what President Trump did သမြတ်ရဲ့လုပ်ရဟာတိတ်ကိုဆက်စုပ်ဖွဲ့လုပ်ရပါလူတယောက်ရဲ့ပင်ကိုအတွင်းစိတ်ကိုအဆူအဝါဆုံးမြင်လိုက်ရတာပါ American ပြည်တော်စုမှာတွေးကွဲစီတဲ့စကားပါအရင်ကဘယ်သမြတ်မှဒါမျိုးမလုပ်ခဲ့ပါဘူးဒီမိုကရက်ပါတီတွင်သမြတ်လောင်းအဖြစ်ဝင်ပြိုင်နေသူတွေကလည်းသမြတ်ရဲ့ပြောဆိုချက်အပေါ်ဒေါသဖြစ်နေကြပါတယ်ပါတီတွင်သမြတ်လောင်းအဖြစ်ရှေ့ကပြေးနေသူ Iowa ပြည်နယ်မှာမဲဆွယ်စည်းရုံးနေတဲ့လူသမြတ်ဟောင်းဂျိုးဘိုင်ဒန်ကအခုလိုပြောပါရယ်There's never been American the mind the Tamara Mati Tamara lu myo lu myo yee khwa ja da twi khwa ja ni go pyaung cha ja ma pyo ka ba au ka ba ba lo myin ma le so le sin sa ji ba au de cho Republican rui ga le Tamara ha tai bi twi ma twi kwe aw lou ni de lo su swae de lo pwin pwin lin lin thau phaw we ban la ja ba de Republican that lut daw ma Mitt Romney ga khu lo pyo ba de I wish we'd have moved past it but ga re lu myaw bi shit set se jin ma bi ဒီလိုအပြန်အလှန်မတ်ချက်ပေးဆွဆွဲနေတာတွေကတိုင်းပြည်ရဲ့စိတ်ဓာတ်ကိုအကြီးအကျယ်ဖျက်ဆီးတဲ့တွေးကြတဲ့အခြေအနေကိုရောက်အောင်ပြန်ပို့ပေးနေပါတယ်။တခြား Republican တွေကတော့တစုံတရာထုတ်ဖော်ပြောဆိုတာမျိုးမရှိသလိုဒီကိစ္စမှာဝင်မပါပဲရှောင်နေကြပါတယ်။အထက်လွှတ်တော်အမတ် Mitch McConnell ကတော့အပြန်အလှန်ပြင်းပြင်းထန်ထန်ပြောဆိုဝေဖန်နေတာတွေရှော့ချဖို့နှစ်ဖက်စလုံးကိုတိုက်တွန်းနေပါတယ်။ Well the president is not a racist.The president is not a racist. သမရဟာလူမျိုးရေးခွဲခြားတဲ့သူမဟုတ်ပါဘူး။ခွဲခြားတဲ့သူမဟုတ်တယ်လို့အခုလိုအားလုံးပြောနေပုံတွေကတိုင်းပြည်အတွက်မကောင်းပါဘူး။ဒါတွေကကွဲပြားတဲ့အမြင်ယူဆတွေကနေထွက်လာတာပဲ။ဒါကအဓိကပါ။သမရဦးတည်ပြောခဲ့တဲ့အမျိုးသမီး၄ယောက်ထဲမှာနယူးယောက်ပြည်နယ်အောက်လွတ်တော်အမတ်အလက်ဇန်ဒရီယာအိုကာစီယိုကော့တက်စ်လည်းပါဝင်ပါတယ်။သမရရဲ့ပြောဆိုချက်တွေကိုအလေးမထားဖို့အမေရိကန်ပြည်သူတွေကိုသူကတိုက်တွန်းနေပါတယ်။ And so the first note that I want to tell children across this countryis that no matter တမီးတော်မှာရှိတဲ့ကလေးငယ်တွေကိုကျမပြောချင်တာကသမရကဘာပဲပြောပြောဒီတိုင်းပြည်ဟာမင်းတို့ပိုင်နေတို့အားလုံးပိုင်နေနိုင်ငံဖြစ်တယ်ဆိုတာပါပဲအခုနောက်ဆုံးသမရနဲ့ဒီမိုကရက်တွေအကြားအခြေအတင်ဝေဖန်ထိုးနှက်မှုတွေကနောက်နှစ်သမရရွေးကောက်ပွဲကာလမတိုင်ခင်ပမာဏအစားလို့ပြောရပါလိမ့်မယ်ခင်ဗျာ